Mayo no ye. Today the lemon is good. Tomorrow we shall have ya.ဘဒ္ဒန္တဝိသရာညာနာအရှင်သူမြတ်ကြီးထမ်းမှ
အနုမောဒနာတရားနာကြား၍ရေးဆက်သွင်းချအမြပေးဝေခြင်းအစည်းစဉ်6အခမ်းအနားကိုဗုဒ္ဓသာသနာစီရန်တိဋ္ဌတု3ချိန်ရွတ်ဆိုဆုတောင်း၍ရုပ်သိမ်းခြင်းအစည်းစဉ်ခွန်တန်ခါတော်အရှင်သူမြတ်တို့အားနေစွမ်းမြဆက်ကပ်လူဒန်းခြင်းနှင့်အပရိဒတ်အပေါင်းတို့အားအခမ်းကျွေးမွေးခြင်းအစည်းစဉ်ဖြစ်ပါသည်ဗျာယခုအခါခန္ဓာစတင်တော်မူဖြစ်ပါ၍ကြွားရောက်တော်မူလာကြကုန်သောဆရာတော်တန်ခါတော်အမှုပြုသောအပရိဒတ်အပေါင်းတို့ကနမောတတ္တ၃ချိန်ရွတ်ဆိုဖျားကတော့၍ဖွင့်လှစ်ပေးတော်မူပါယံဖျားတိတော်ယုတ်သိလေးမြတ်စွာလျှောက်ထားပတ်ကြအပ်ပါသည်ဗျာနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအစီအစဉ်နဲ့အရာဘုရားဝမြို့နယ်တန်ခနာယကအဖွဲ့ဥက္ကဋ္ဌဆရာတော်ကြီးထံမှရှစ်ပါးသီလခံယူစောင့်တည်ခြင်းအစီအစဉ်ဖြစ်ပါသည်ဗျာလက်စည်းပေတလသိခာကာမဂုဏ်တို့နှင့်ပြည့်စုံတော်မူသောမြို့နယ်တန်ခနာယကဥက္ကဋ္ဌဟိုခိုဆရာတော်အရှင်သူမြတ်ကြီးဖျားရှစ်ပါးသီလချင်းမြင့်ပေတနာတော်မူပါယံဖျားတပည့်တော်ခြေတော်ဥခိုက်၍ရိုသေးလေးမြတ်စွာလျှောက်ထားအပ်ပါသည်ဗျာအပရိဒတ်အပေါင်းတို့ကလည်းဘယံတဏ္ဍပံဒုက္ခဒုက္ခတိံပရိကိလေသံဟူသောဘေးငါမျိုးတို့မှကင်းစင်ပါ၍လူနတ်နိဗ္ဗာန်သုံးတန်ချမ်းသာပြည့်ရစွာသောသရဏဂုံသုံးပါးနှင့်တကွာအင်္ဂါ၈ပါးရှိသောသီလတော်မြတ်တို့ကိုခံယူစောင့်တည်ကြမည်ဖြစ်ပါ၍ဩကာသကရောကျိုးဖြင့်ညီညာဖြပြကရောကြပါကုန်စို့ခမညာမန္တရဆရာတော်ဒေါက်တာအရှင်ကုမာရဦးစည်းဦးဆောင်၍အနေနဲ့အရရမအလူစဉ်အလူမများစုပေါင်းစုဆောင်ပြီးကချင်ပြည်နယ်ဘုရားဟောခရိုင်မချမ်းဘောမြို့နယ်ကောင်းမှုလွန်ဒါနနာပြုဌာန၌ကျောင်းတော်၌ဗုရိမဝါမထတော်မူကုန်သောတန်ခတော်အရှင်မြတ်တို့အားတန်ခကုန်ကိုအာယုံပြု၍ကထိန်လျာတင်ကနှင့်အချံရဝုဒ္ဓပစ္စည်းမယဆက်ကလူတန်းချင်းဘုရားခရိုင်ကျောင်းတဲ့အတ္တိဒီမှတန်ခတော်အရှင်မြတ်တို့ဟာပင့်ဖေး၍အချံရဝုဒ္ဓပစ္စည်းမယဆက်ကလူတန်းချင်းအလူမင်္ဂလာပြုလို့ရအခါသမယ၌ဗုဒ္ဓတ္တကုဇာမဟာဒေသဝန်တော်ဓမ္မတ္တကုဇာမဟာပညာဝန်တော်တံဃာရဘုရားမဟာဘောဂဝန္တော်ယရဏတဘုရားဤတံဖလံဗုဒ္ဓတမြတ်စွာဘုရားဘုရားစီကိုပူဇော်ရခြင်းဒီမာတိဇွန်တော်တကူကြီးချင်းနှင့်ပြည့်စုံနိုင်ပါ၏ဓမ္မတတရားတော်များအပေါင်းအဘုရားစီကိုပူဇော်ရခြင်းဒီမာပညာဝန္တော်ပညာကြီးချင်းနှင့်ပြည့်စုံနိုင်ပါ၏တ
Tangada Dangara Miabanga Buzan Sigo Buzo Yachini Mahaboga Uno Season Oza Dubua Chini Bison and Babi. I dan Ido to Goji and Binyajin Season Oza Dubua Chindi. Yaranada Yarana Mia Domba Abanga Buzan Sigo Buzo Yachini Pala Josa Bidi Ido. Changandi Dana Bali La Sidini Lyonyi Soa. To Goji and Binyajin Season Oza Dubua Chingo Chisin and Pia Mia Song Yarana. Yasun, Yerona Dangam Yasun, Yerona Dibro, Yerona Miadoma Duni Dua, Sierma Dui Gongo, Ayum Bui, Yudi Mianola, Omui Shuzo, Pum Yoman Shio, Adanangroleja, the Buzuanda, Banama, Degisa, Garoa, Mingla Gamu Guru, and Sidanam, Nene Yama, Lucy and Ma, Midasudo, D, Subang, Susan Yue, Katania Dingani Dua, Shaya would do Bizimia. Ludan Saga Jin, Dana Gamu Guru Gan Sidanam Muro Drada Sundamia, Jain Banja, Shibada Diladom Yadugo, Kayu Jinon Sadin, Dila Gamu Guru Gan Sidanam Puamia Atojado, Bauna Gamu Guru Gan Sidana Sangwejado, We are Wisa, Gudo Gan Sidana, Shivia Doja, Mimido D, Alo Messia, Manida, Madonda Ado. He can then Yanka and Yaka, then John Yakan, Yavra Kanin Magin, Lubia, Matimia Jadi, go Pi, Mimido D, Alosia, Nida, Donda, Bansi, and Sudusumi, and Edoga, Media, Hudia, Neban, Chanda, Diado, Miago, Luegu, Maban, Chenyan, Daran, and Miamma, Bule, Yalue, Yaluen, and all Drogon, Barmis, and Bogomia, Pijabasi. Ambani Pidrani Nadaha. Tinga Damanangadam Ubodra Dilam Damayasami Anogangadawam Dilanditam Mebandi Tudiyambi Ahambandi Idrani Nadaham Tinga Damanangadam Uvatara Dilam Damayasami Naugangadavam Dilanditam Mebandi Tadiyambi Ahambandi Tidrani Nadaham Chinga Damanangadam Uvatara Dilam Damayasami Anogangadavam Dilanditam Mebandi Yamavrami Damaditam Namo Dada Bhagavado Arado Dhamma Dhambo Dada Pranangisami, the mantranangisami, dangan pranangisami. Dudiyambi, bodan pranangisami, dudiyambi, the mantranangisami, dudiyambi, dangan pranangisami. Dadiyambi Bodhantra Nangisami, Dadiyambi Damantra Nangisami, Dadiyambi Dangantra Nangisami. Didrana Ghanam Ribaunam. Pana di vada uram ni de cabra nama diami. Adena dana uram ni de cabra nama diami. Adyama zriya uram ni de cabra nama diami.
Mudawada uramni deka pranamadhyami. Turamirya misamada dana uramni deka pranamadhyami. Vigara bhosana uramni deka pranamadhyami. Nisam, idam, vadidam, idugam, tadanna, maraganda, vilibana, tarana, mandana, vibudana tana uramni deka pranamadhyami. Ausadhyana mahadhyana uramni deka pranamadhyami. Long som yaswam tadavam chanda javasi idame bonyam nebanada tisayo hodu imani dirane nada tinga dila damanda dugang gadawa abamadina tambadita. Season 3, Seattle Tangaro Ashi to Miamia Tama, Metato, Pretiaro Miamia, Nayu Chinojin, a season, Pibadi Pia, Topre Banata, Go Senopian, Soling Out Janga Miojare, Tangaro Ashi to Miadu Pia, E. Alusian, Lumamia, Andrege, Yandu Ashi, Kaunyan, Twidwe, Timingla Pibas, Sijin, Junga, Poda, Hoja, Metato, Pretiaro Miamia. Meta she tayui, Chimien Pitanaro, Uvaya, Piarido, Chido Ukayui, Yudhi Limiaswa, Shauta Badipia. Namo Dada Bhagavado Rahado Dhamma Dhambo Dada. Namo Dada Bhagavado Rahado Dhamma Dhambo Dada. Namo Dada Bhagavado Arahado Dhamma Dhammo Dada Yada Nuvo Ado Yekhandi Vada Dendi Vidanam Yense Vanu Yon Sandora Dendi Vamarandi Do Tukhandu Vrido Do Sabhava Gense Nabadadi Eva Madi Gunu Vedam Predandam Ramahe Karaniya madagure na yanda dandam barambi de minsa. Tego su sadu aso sadamudu nadi mani. Tandarago sadu baro sabagizo sadan lauga odi. Taninario sanibago sabagabo. Kuleda nanuge dona sa koda masriginsi. Yena unyum re uba reyong. Duki no wa kemi no hundu dava dada hundu duki dada. Ege si bana buddha di dada wa dhaura wa na wa di da. Tiga wa iwa manda misi mara daga nuga dula. Teda wa iwa deja iwa dure urandi vidure. Pura wa dambu idi wa dava dada hundu duki dada. Na prabra nigo veda nari miye thakara sinagensi. Yaro danam riga dinya niyam yada doga misiya. Mara yara niyam bauda mayuda ega bauda munureki. Evo ambi dava bude du manadam buhayi aprimanam. Miriyan sa dava lokadme manadam buhayi aprimanam. Odaan do sadriyan sa dam badam awira madabadam. Teitan sran nidino wadeno ya wadada vida amido. Idan da den de de ya bian mi dan wi arami dhamma hu de din sa nubaga ma dila wa da de ne na dambano kame du viniya ke dana yi saroga ba de ya bunare di idivi do bhagava aran dhamma dambuddho veisa sarana dambano dugro loka vidu anau dro puri da dhamma darati
Tata diwa manodana buddha bhagava Dvegado bhagava do dhammo Tandirigo agarigo Evarigo obanigo Pisadam urida bhaun yuhi Dobribano bhagava do dhagadango Usobribano bhagava do dhagadango Nyaya bribano bhagava do dhagadango Tami sevribano bhagavado dhagadango Yeridhan sadari buridhan yugani edhapuridha bhagala Ida bhagavado dhagadango Aoniyo bhauniyo Tekiniyo insrikaraniyo Anodran bhanyakidhan lokadam Evon bhagdhan trandana dhamadangin sapeko Yavasamidhadava lomhando nayididhi Yando namedhava minglinsa Yosamna bodhgunadadado Pabhagohadudu vina agandam Bodhanubhavwe nagvinadamindu Yando namedhava minglinsa Yosamna bodhgunadadado Pabhagohadudu vina agandam Dhammanubhavwe nagvinadamindu Yando namedhava minglinsa Yosamna bodhgunadadado Pabhagohadudu vina agandam Danganubhavwe nagvinadamindu Vodudava mingran rekhanudava devada Tababodhanubhavwe nadraduhi bolude Vodudava mingran rekhanudava devada Tabadamanubhavwe nadraduhi bolude Vodudava mingran rekhanudava devada Tabadanganubhavwe nadraduhi bolude Tabhidiyo uesanudavarava vinadadu Mahadevonantraya dhukidhika yugabhava Abhivadana niledane sanhodavasaino Sadaro dhamma vodandi ayu onno dhukambram Season 4 Jesurashin Siyaro Dhamadra Gauda Shinkumarama Usawyuri Kathinliya Nyatingane Dagova Achanya Duwe Wotu Miyaku Saka Dudanje Asisim Chepati Asisim Go Siyaro Piyayi Owarane Yi Sawye Pina Mayimbora Dinazo Panjabara ก็ดีอย่างเป็นไปไหนคงครับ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 
ကောင်းမှုလို့ကောင်းမှုလို့ကြောင့်အရင်ကဘာလုပ်ခဲ့ပြီးတော့ဒီကမာကြီးတွေအရင်ခေါ်လိုက်မှာတမဟုတ်ပါဘူးအရင်ကောင်းတမသူ့ချခိုင်းလိုက်မှာလေတမဆရာတော်ဆရာတော်နဲ့မလုံးတော့ဘူးနည်းနည်းဟုတ်ပါဘူးစကားချင်းချင်းတော့ပြောလို့ဘွယ်တော်ကြီးဒီလိုဒီလိုကြီးဖြစ်ပေါ်လာဖို့ပြန်ပါတယ်ဟုတ်ပါဘူးဘွယ်ဥကလေးတားလေးရင်ပြက်လိုက်မှာဟုတ်ကောလို့လားဟုတ်ပဲကြောက်ပြီးနေနေတာဟုတ်ပြန်ချက်ပေါ့ဟောမှာစီစဉ်ရမယောစီစဉ်ရကောင်းမှုလုံတာတာပြီးကြောင်းဆရာတော်အားဘိုးကောင်းဘွဲ့မှဥပွဲပစ္စည်းများဆက်ကက်လူတန်းနိုင်ရန်လေးစားစွာဖိတ်ခေါ်ပါတယ်ခင်ဗျာတ
ပါလေးတွေပြောမာတီဘူးတန်းကို50ပေါ့ဟောအဲဒီမိုးကောင်အဖွဲကနေပြီးတော့အဲကောင်းမှုလုံးကျောင်းမှာမတ်တဲ့ငွေအလူတော်ငွေ350ကျက်နဲ့အဲကထိန်သင်္ကန်းကျန်တဲ့အချမ်းရံပစ္စည်းများကိုအဲလှူဒန်းပေးတာဖြစ်ပါတယ်နော်အဲဆရာတော်ကနေပြီးတော့ဟိုကထိန်ကဲအားလုံးပဲလိုက်ပြီးတော့မှန်ပါလားကဲအားလုံးဝစီကံကုသိုလ်ရအောင်လိုက်ဆိုပေးပါမယံပန်းတိသန္တာရဝဒ္ဒဒုက္ခတော်မောဇနထာယဣမံဝဒ္ဒဝါတိကชีวรังตปริวารังอิมังกฐินะชีวรังตปริวารังตังกัตตะตเตมะนิพพานัตตะปิสสโยโหตุอสิมยาตริโรธุติตันตระโหสิยะมะဖွဲ့မြောက်ရာမံမြတ်နိဗ္ဗာန်ကိုရည်တန်တောင်းတ၍ဤကထိန်လျာသင်္ကန်းနှင့်အချာယံဖြစ်သောလူပွဲဝုထုအစုစုတို့ကိုတန်ဃာတော်အရှင်မြတ်တို့ဤဂုံတော်ကိုအာယုံပြု၍လူတန်းပါဤသက္ကပါဤအရှင်ဘုရားဤကောင်းမှုဤကုသိုလ်တို့ဤအထောက်အပံ့သည်နိဗ္ဗာန်သို့ရောက်ကြောင်းကောင်းမြတ်သောအထောက်အပံ့များဖြစ်ရပါလေဖြစ်ရပါစေသာအရှင်ဘုရားသာဓုသာဓုသာဓုနောက်ကလိုက်ပြီးတော့ဘုန်းကြီးဟိုနာကိုကအော်ပြီဗျာကဲခေါ်လိုက်တယ်နော်ဆက်လက်လူတန်းနိုင်ရန်ကျွန်တော်တို့အလူရှင်များတူတင်၍တည်အောင်ကျွန်တော်အလူရှင်ဆေးများကိုကျင်ညာပါမယ်အာယုဒုက္ခထူကူစေကမ်းမှာဆရာဝန်ကြီးများဖွဲ့မန္တလေးမြို့ပြည်သူ့ဆေးရုံကြီးမှဆရာဝန်ကြီးများဖွဲ့စကိုင်းတိုင်းရေဦးမြို့နယ်ညောင်းလဲရွာဒေါခင်မြင့်ဒေါခင်တင့်ဒေါတောင်းကြီးမြမတစုခမဲတော်ဦးထွန်းမီမဲတော်ဒေါ်အေးစိန်မိသားစုဘိုးကောင်းမြို့ကိုလံမင်းသိန်းနဲ့အဖွဲ့မှတောင်တန်းဟိုကိုပရာဟိတသာနာပြုကျောင်းဆရာတော်အားလူရဲနိုင်ရန်ဖိတ်ခေါ်ပါတယ်ဟိုကိုသာနာဟိုကိုပရာဟိတသာနာပြုကျောင်းဆရာတော်မှအလူကတော်တော်မူပါယံဘုရားတပည့်တော်ရိုသေစွာလျှောက်ထားပါသည်ဘုရားအာမင်ဆရာတော်အလူရှင်ဟိုကိုပရာဟိတကျောင်းဆရာတော်အားလူရန်နိုင်ယံအာယုဒုက္ခထုကုစေကမဆရာဝန်ကြီးများအဖွဲ့မန္တလေးမြို့ပြည်သူ့ဆေးရုံကြီးမှဆရာဝန်ကြီးများအဖွဲ့စကိုင်းတိုင်းရည်ဦးမြို့နယ်ညောင်းလေးရွာဒေါခင်မြင့်ဒေါခင်တင့်ဒေါတောင်းကြီးညမတစုမဲတော်ခမဲတော်ဦးထွန်းမီမဲတော်ဒေါ်အေးစိန်မိသားစုဘိုးကောင်းမြို့ကိုလတ်မင်းသိန်းနဲ့အဖွဲ့
မန္တလေးဆေးရုံကြီးကဆေးရုံကြီးအဖွဲ့ကတ်တယ်တယ်ဟယ်လိုဝါကြီးမပါဘူးလားဆေးရုံကြီးကဆေးရုံကြီးကအေးလာလာအာယုဒုက္ခအထုခုဆေးကမ်းမှာဆရာဝန်ကြီးများအဖွဲ့မန္တလေးပြည်သူ့ဆေးရုံကြီးမှာဆရာဝန်ကြီးများအဖွဲ့စကိုင်းတိုင်းရေဦးမြို့နယ်ညောင်လေးရွာဒေါခင်မြင့်ဒေါခင်တင့်ဒေါတောင်းကြီးညီမတစုခမဲတော်ဦးထွန်းမီဒေါ်အေးစိန်မိသားစုဘိုးကောင်းမြို့ကိုလမင်းသိန်းနှင့်အဖွဲ့လူရန်နိုင်ရန်လေးစားစွာဖိတ်ခေါ်ပါれခမညာပေါ်လာတဲ့ဖွဲ့ကအဲ့အလဲကောင်းလမ်းကိုအရင်ထွက်လိုက်ထွက်ပြီးမှဒီဘက်ကိုလာရိုက်ကဲရပြီအလုံးသာဓုခေါ်ကြအောင်ဗျာသာဓုသာဓုသာဓုကဲနောက်ကလိုက်ပြီးတော့ပုံမဖွဲ့ရိုက်ရိုက်နော်တောင်တန်းဘုံသာနာပြုကြောင်းဆရာတော်မလူကံကြောက်တော်မူပါရဲ့ဘုရားတပည့်တော်ရွတ်သေးစွာရှောက်ထားပါလေဘုရားအေးဘုန်းကြီးနောက်ကနေတမဟာရတောင်းတန်းဘုသာနာပြုကြောင်းဆရာတော်အလူခံကြောက်တော်မူပါရဲ့ဘုရားတပည့်တော်ရွတ်သေးစွာရှောက်ထားပါလေဘုရားအလူရှင်များမှာမန္တလေးတိုင်းကြောက်ဆယ်မြို့ဇေဒရက်ကိုမိုးဟိန်ဒေါခင်များမြတ်ဒါကိုစီသူဟိန်မတ်ချိုဝါသိန်းဆိုပြေစေပစ္စည်းရောင်းဝယ်ရေးမိသားစုမန္တလေးတိုင်းကြောက်ဆယ်မြို့ယေစုရဦးဝင်းမောင်ဒေါ်မြတ်ရင်မြားပြင်လို့စီဆက်ရုံမိသားစုမန္တလေးတိုင်းကြောက်ဆယ်မြို့စုကြည်ထန်းတော်ရဦးစိုးနိုင်ဒေါ်အေးသွယ်တာမောင်ရဲဝင်းစိုးနိုင်မောင်အောင်ကောင်းခန့်သမီးမတ်ရွှေပိုးဦးကဖီနိုင်မိသားစုမန္တလေးမြို့ချိုင်းသာသာမြို့နယ်ရင်ပြည်ရဦးကမောင်ဆင်အားယူစု၍ဒေါ်ခင်ဆိုင်ရင်မိသားစုမန္တလေးမြို့မောင်မြေမြို့နယ်655ရက်ဒေါ်ထေးထေးသားမောင်ရဲဝင်းအောင်ရွှေကြည်မုံတိုက်မိသားစုတို့မှလူတန်းနိုင်ရန်ဖိတ်ခေါ်ပါပါတယ်ခင်ဗျာဂျေဘူးတွေရောလေဂျေဘူးတွေရောပါပဲရှိသေးတာခုနကတပါပြန်ခေါ်တာခုနအဲ့ခုနဟိုကူကဟိုလိုက်ပေါ့ကဲဟုတ်ဗျာတောင်းတဲ့အလုံးသောပုဂ္ဂိုလ်များအခုဒီဥစဉ်တို့ပူရာအိုဘဟုဌာနအတွက်ဥစဉ်တို့ဒီနှစ်ခင်းကြတဲ့ကထိန်အဖွဲကနေစုပေါင်းပြီးတော့ကွန်ပျူတာခန်းမလေးတစ်ခုနော်တူတောင်ပေးတာ
အဲကွန်ပျူတာ18လုံးဦးဇင်းတို့တူဖို့လောက်တာနော်18လုံးကို50နဲ့တသိန်းဘယ်လောက်တယ်လဲအဲ50နဲ့တသိန်းဦးဇင်းတို့ဒါဒီနေ့လူရန်ပေးမှာဖြစ်ပါအခုတခါတည်းလူလိုက်တော့တာကဲအားလုံးပဲလိုက်ပြီးတော့နော်ဣဒံမေပုံညာနိဗ္ဗာဏတသစ္စယောဟယ်လိုဟယ်လိုဟယ်လိုဒါတင်နှံပေးနိုင်မှုရာအတွက်ဒါဦးဇင်းတို့ကထူထောင်ပေးကြတယ်ဆက်လေးပန်းလိုက်သာနာသူကြောင်းဆရာတော်မလူကန်ကြောက်ရွံ့တော်မူပါရဲ့ဘုရားပြည့်တော်ရွတ်တေသာလျှောက်ထားပါရဲ့ဗျာဒီလိုကြလူစင်ဒီနားလေးဝင်တဲ့ခဏလေးနဲ့တော့ဒီမဲ့ဒီလိုတူးနေတဲ့ဟာကဦးဇင်းတို့ကုသိုလ်ရှင်အားလုံးကုသိုလ်ရှင်အားလုံးခေါ်တာအဲငါ့ဥပ္ပောပြီးတော့ရမ်းမွေကတော့စပောင်းရင်6သိန်းဖြစ်တာเนาะ6သိန်းကိုနာမည်လေးကြီးရင်တစ်ခါတည်းထပြီးတော့လာတယ်ဒီလိုကြီးอ่ะအချိန်က10နာရီနဲ့10မိနစ်ရှိပါတယ်เนาะအဲ့ဒါကြောင့်ကိုနာမည်လေးကြီးရင်ကြားလိုက်တမ်းပြီးတော့ဟုတ်ပြီကဲခေါ်လိုက်ပါမကွေးတိုင်းမင်းလာမြို့ဦးစိုးလွင်ဒေါ်မြတ်တန်မိသားစုအဘိုးတိုင်းတောင်ကူမြို့စိတ်ကြောက်ခဲစိုးမိသားစုတောင်ကူမြို့ဓမ္မမိတ်ဆွေများပြည်သားသည်ဒေါ်ချိုချိုတန်းဒေါ်ချိုပြုံးဒေါ်တနာခိုင်တနနိုင်ဒေါ်တင်းတင်းလက်ဒေါ်မိမိလေးတော်မူမြို့ဓမ္မမိတ်ဆွေများပြည်သားသည်ဒေါ်ခင်အောင်မြင့်ဒေါ်ဝင်းဒေါ်အေးမြတ်မြတ်ထွန်းဒေါ်လတ်လတ်ဒေါ်ဝင်းမာဘိုးတိုင်းတော်မူမြို့ဒေါ်ခင်မြင့်ထွေးဒေါ်ဝင်းဤဒီသားစုတို့မှာတူရန်ရန်ထိတ်ပေါ်ပါပါခင်ဗျာကြဖို့ဆက်ခေါ်ပါပါ။ဒါလေးမျိုးချားရသာပြုတ်နဲ့28လမ်း86 86ကိုပေါ်ကြ။ဦးစောလွင်ဒေါ်ရီမြင့်ကျွန်တော်ပြောင်းနိုင်ပြီသားစု။ရဲ့ချင်းမျိုးဒေါ်ညိုဒေါ်ဆိုးဆိုးပြီသားစု။အဘိုးတိုင်းတောင်ကူမျိုးဒေါ်ခင်မြင့်ခိုင်ဒေါ်ချူချူပြီသားစု။အဘိုးတိုင်းတောင်ကူမျိုးဒေါ်အုံးရွှေဒေါ်မြင့်မြန်တန်ဘုံမျိုးစုံရောင်းဝယ်ရေးပြီသားစု။အဘိုးတိုင်းတောင်ကူမျိုးဦးတန်းလိုင်ဒေါ်ညွန့်ညွန့်ဒီညီမဒေါ်ကမာသေးပြီသားစုတို့လူရနိုင်ရန်ဖိတ်ခေါ်ပါတယ်မြတ်ကတိပွဲချိန်သေးခြင်းဘုရားသာနာသူကြောင်းဆရာတော်မှအလူကံကြောက်တော်မူပါရန်ဘုရားတိတော်ရွတ်သွားလျှောက်ထားပါတယ်ခင်ဗျာဒီချိန်ဒီကောလာလူရန်မယမြတ်သောကတိမဟာပြည့်စင်မြဲပင်မဆင်းရကြည်လင်လားဘုရားသာနာသူကြောင်းဆရာတော်လူကံကြောက်တော်မူပါခင်ဗျာဒီချိန်ဒီချိန်မြောက်သာနာကျေးဇူးများပါမန္တလေးမြို့ဆိုင်းသာသာမြို့တွင်28လမ်း86 89ကြာဦးစောလွင်ဒေါ်ရီမြင့်ကျွန်တော်ပြောင်းနိုင်ပြီသားစုရဲချင်းမြို့ဒေါ်ညိုဒေါ်ဆိုးဆိုးမိသားစုဘိုးတိုင်းတောင်ကူမြို့ဒေါ်ခင်မြင့်ခိုင်ဒေါ်ချူချူမိသားစုဘိုးတိုင်းတောင်ကူမြို့ဒေါ်အုံးရွှေဒေါ်မြင့်မြင့်ဆန်းဘုံမျိုးစုံရောင်းဝယ်ရေးမိသားစုဘိုးတိုင်းတောင်ကူမြို့ဒေါ်လိုက်ဒေါ်ညွန့်ညွန့်ဒီ
မြမမခင်သေးမိသားစုတို့မှလူရဲဖြစ်ပါလေပြည်ကင်းအစာရင်စာစီစဉ်မျိုးစုံလို့ရနေတာနဲ့ခါကြတော့သာလုံးခါနာအဲ့ဒီစပူလေးဒီကြောင်ဆရာတော်မှလူပန်ကြောက်တော်မူပါရဲ့ဘုရားပြည့်တော်ရည်တည်စွာရှောက်ထားပါလေဗျာအလူရှင်များပါရန်ကုန်မြို့ဒေါ်တင်းတင်းအေးဒေါ်လက်ကျွယ်ဦးသားစုပဲခူးတာအောင်မြို့ဦးထွေးလင်းဒေါ်ဝါဝါလိုင်းဒေါ်ဝနာရွှေဆိုင်ဦးသားစုခူးတာတောင်မြို့ဦးလက်စင်ဒေါ်မမာစုကြာမင်းရွှေဆိုင်ဦးသားစုရေနီမြို့ဒေါ်ဆန်းရင်ရေတာရှည်မြို့ဒေါ်မြတ်စိန်တမင်းမခင်မာတီစေရနာဆန်တဲ့ဒီသားစုတို့မှလူရန်ရဖြစ်ပါတယ်နေပေါင်းတရားကျော်တိုင်းခင်ပေါ်ကျော်ကြားနေတဲ့နိုင်ငံကျော်ဤတော်လက်ဖက်မှာ27ရာစုတွင် special လက်ဖက်နဲ့ကျော်စုံများကိုတမှုထူးရဆန်းတဲ့နှပ်ပါတော့လက်ဆွဲငယ်လေးများဖြင့်ထုတ်လို့ရောင်းချပေးလေရှိပါတယ်水水水昂德玛丽耶水昂德玛丽蒂米丽သာနာပြုကြောင်းတွင်ဒီကနေ့ဒီရှင်များမှာဘုရားတောင်းမှုပြုဥကြည်တဲ့ခီးဝေကွာတတ်တာအောင်ဆက်ကြစေဖို့လေသာသူဒီပြီးတော့ပြေမနာမြုတော်စပင်တော်ခီးဆွေဝါဆံပွဲရုပ်သာသူရန်ကုန်မြုဥစိတ်ပြီတော်ဆန်းညပါပေါင်းလွင်အောင်သူပါတော်ကုန်သာသူဘုရားတောင်းမှုပြုဥောင်းဝေတော်တင်တင်သေးသာသာဆံပွဲရုံသာစုဟုတ်တွင်းမျိုးဝဲပြီးသေဘောလေးဥက္ကမဝင်ဒီဒီသူကမသိဒီတော်တန်းတဲ့ဒီသာစုတို့မှာဒီရန်ရန်ဖြစ်ပေါ်ပါတယ်တဝါစုကသရီဝါလာကျွတ်မာဆက်လီပါလေခီမာဂေါရမရှင်တော်ထန်သာစီတုံကျောင်းတော်ရဲ့
ေတနာရူနာဘဒဝေမီကြောင်းပြူရေတာအတိနာစီဝရမြတ်တဲ့လူမှန်ခင်မှုအေကံပြူရေတာဒူမူပါရတဲ့အချိန်ကွဲကွဲတော့လာလုတ်ရင်တရင်ကြည့်ပြီဆိုရင်ပဲတာဂိတမြို့မှာတဝါချဲ့တရင်သုံးတော်ကြာစေဖို့တာနာပြုကြောင်းရတော်တာရတော်ကိုပါဗျာရသော်ဖျားရှင်ကိုဆေဖို့တာနာပြုကြောင်းဆူရတာဂိတမြို့မှာလူကန်တော်ကိုပါဗျာတာဝတီဒီဒီတော်ကြောင်းတော်ကြီးစီကိုဆက်လက်ဖတ်ပါလာနေကြပါတယ်ဝတ္တကြီးကမူဟာရွာလေးလူရှင်များမှာကိုပြည့်ပြည့်ဆိုတယ်စေဖို့လေဒီတော်ကြောင်းတော်ကိုပါဗျာဥပမာဝေတည်ကြည်သူတို့မှာတည်ကြည်တော်တန်ဆန်းတွင်ပင်ငန်းများမှာဘုဒ္ဓိုင်းတောင်းသူတို့ပြက်ကြီးကိုတော်လေးဆံပိသားစုတွင်တော်စပယ်အောင်ပိသားစုမာရီယုနာကြီးစွာတက်ဝင်ပါလေမြို့ဆိုင်ဧသာသာမြို့တည်းတန်ခတ်ရှင်လာ56 59ကြားတည်ငန်းကြီးရဲ့စေတော်မြတ်ဝေဒီဤနောင်ညာသွေးရှင်ပိသားစုယူပြီးမာရီမြို့ဓမ္မဒရဝေယဝစ္စဒုညာအဖွဲ့ပါလူတိုင်းဖြစ်သွားပါပေးထားလို့ရတယ်ဒီငါပြိခရာအောင်ဝံပြီးရာကျွမွေရင်မြက်ခက်လေးမြည်ွေလာစင်းမဲ့သွားသူရင်အခါမြတ်စွာဘုရားရှင်ရှုမြင်သနာယူနာဘရာဝဲကြီးကြောင်းပြူလေးရာဘာရေးစီဝရမြတ်တဲ့လူမှန်ခင်မှုဧကံပြည့်ယူလေးရာသူများပါတဲ့ပဲဆုံးပါလားကဲဉာဏ်ပေဘုံညာဘာနတာဒီစယောဟောတူသာဓုသာဓုသာဓုလေဖန်ခိုင်ပရိဒသာနာပြုကြောင်းဆရာတော်ကြွရောက်လူခံတော်မူပါဗျာဖန်ခိုင်ပရိဒသာနာပြုကြောင်းဆရာတော်ကြွရောက်လူခံတော်မူပါဗျာလူရှင်များမှာမန္တလေးမြို့ဓမ္မဒရဝေယဝိသမြို့သူမြို့များအဖွဲ့မန္တလေးမြို့ဆမ်းသာတိမြို့နယ်အမှတ်3ဓမ္မမာမကအဖွဲ့သားများကောင်းမှုမန္တလေးမြို့မောင်ပြေမြို့နယ်38လမ်းခွန်ဆက်ခွန်ခွန်ဆက်ချောင်းလမ်းကြားဦးအကျူဒေါခင်မိုးမိုးတာမောင်ရှင်းတောင်းအေကေသွေချင်းမုန်တိုင်းပြည်သားစုတို့မှလူတိုင်းရန်ထိတ်ခေါ်ပါတယ်ခင်ဗျာနိဗ္ဗာန်ဘဒဝတိတာဂိလောဘသုညေဟောတုတာဝတိပိသာတုသာတုသောလကသာသုညေဘုရားကိုကုသရန်ကိုမိမိတို့တည်င်းသုံးရာပါဝါနေပြီမှဖတ်ပါလာခဲ့ကြပါလေတတယုဒ
နော်ဝေးကွာလာတဲ့ဒီခီးရန်ဟာတော့ထထတောင်းထထရေအိုင်တော်တွေတို့ကိုဖြတ်ကျော်ကြီးနေရတာသုံးညတော်ရန်တို့ရဲ့ခီးဟာခင်မလို့ခီးမပေါက်ဖြစ်ခဲ့ရပါလေအချိန်ကာလကလည်းယဟန်တို့အတွက်အင်မတန်မှမမျက်လာတဲ့သမတရကထိန်လူတော်တို့ကြွရောက်တော်မူလာကြတော့ဆရာတော်တန်ခါတော်ရှင်သူမြတ်တို့ဗျာကထိန်လူဝယ်ပစ္စည်းများအလူခံပြီးပါကကောင်းမှုလုံသာသနာပြုကြောင်း၌ချမ်းသာစွာသတင်းသုံးပေးတော်မူကြပါဗျာမေဇွန်ဖုံးပေးပြီးမှသာပြန်မိမိတို့ရဲ့နေရထာနာတို့ပြန်ကြရမှာဖြစ်ပါရဖြစ်ပါတယ်တန်ခါတော်ရှင်သူမြတ်တို့ဗျာမေဇွန်လည်းပဲချင်းမြောက်ပေတော်အားဖြင့်နေဆုံးဖုံးပေးတော်မူကြပါအောင်တန်ခါတော်ရှင်သူမြတ်တို့ဖေဟာပန်းစီတာနာပြုကြောင်းဆရာတော်မှကြွရောက်လူကံတော်မူပါရန်ဘုရားသခင်တော်ရုပ်သေးစွာဆောင်းနာပါဗျာလူရှင်များမှာမလေးတိုင်းဒေသကြီးအမရပူရာမြို့နယ်တမုတ်ဆိုးရွာဦးမြင့်တော်ရေးမိသားစုစကိုင်းတိုင်းဒေသကြီးတွန်းလာမြို့ဒေါခင်ဆန်းမြင့်ဒေါသိန်းဟန်ဒေါကျူတငယ်ချင်းတစုလိုင်းတိုင်းဒေသကြီးကျွန်းလာမြို့ဒေါ်နှဲ့ဒေါ်ချွေဒေါ်တင်းတင်းဒေါ်တန်းတန်းမြင့်ဒေါ်ခင်သေးတငယ်ချင်းတစုလိုင်းတိုင်းဒေသကြီးကျွန်းလာမြို့ဒေါ်မေတန်းဒေါ်တင်းစာဒေါ်ရေးသေးဒေါ်ဆန်းဆန်းဤတငယ်ချင်းတစုလိုင်းတိုင်းဒေသကြီးကျွန်းလာမြို့ဦးအောင်ကြည်ဒေါ်ချီချီရေးမိသားစုတို့မှလူတိုင်းဟန်ဖိတ်ခေါ်ပါတယ်ခင်ဗျာကျောင်းဆရာတော်ကြွားရောက်လူကံတော်မူပါဗျာလူရှင်များမှာမန္တလေးတိုင်းဒေသကြီးအမရပူရာမြို့နယ်တမုတ်ဆိုးရွာဦးတောင်ထွန်းဒေါ်ညိုလေးမိသားစုကချင်ပြည်နယ်လုံခွင်းမြို့ဆရာလေးဒေါ်အိန္ဒြာစာရီကောင်းမှုမန္တလေးမြို့ခမ်းမြသာစီမြို့နယ်ရုတိယဒေါ်လက်ကြီးဒေါ်နန်းခေမေလိုင်ဒေါ်အုံးဒေါ်နင်းဦးအောင်ကိုဝင်ဒေါ်ချုပ်ချိုးထွေးမိသားစုမန္တလေးမြို့အောင်မြေသာဇံမြို့နယ်ဘုံတော်တို့ရဦးတင်မောင်ဒေါ်လက်မီတို့ဟာယူဆ၍ဦးတင်အောင်ဒေါ်တင်တင်လာတို့ကိုမှုထားလျက်မြမဒေါ်ခင်မြမမိသားစုမန္တလေးမြို့မအောင်မြေမြို့နယ်စံပြရဦးအေးလူဒေါ်ဝင်းတင်တာကိုခမောင်ဆွေကိုနေမျိုးအောင်မိသားစုအမလူတိုင်းရန်ဖိတ်ခေါ်ပါတယ်ခင်ဗျာမရပူရမြို့နယ်တမုတ်ဆိုးရွာဦးတောင်ထွန်းဒေါ်ညိုလေးမိသားစုအချင်းပြည်နယ်လုံခင်းမြို့ဆရာလေးဒေါ်အိန္ဒြာစာရီ
ဒီမှာမန္တလေးမြို့အောင်မြေသားသားမြို့နယ်ဘုံတော်တို့ရဲ့ဥတ္တမောင်ဒေါ်လာမီတို့ဟာယူဆွေးပြီးဥတ္တမောင်ဒေါ်တင်ကင်လာတို့ကိုမူထားလျက်မြမဒေါ်ခင်မြမပြသားစီမန္တလေးမြို့မအောင်မြေမြို့နယ်စံပြရဲ့ကုဝေးလူဒေါ်ဝင်းတင်တောင်ဥက္ကမောင်ဆွေကိုနေမြို့အောင်ပြသားစီ Ekanata Isayo Odi Dari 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 Mampan Tana Dujan Siyaro Dwa Luka Nambu Abya Mampan Mampan Lushi Miyama Mani Miu Mao Mi Miu Ne Sandaya ဦးတောင်းကျော်ဒေါ်မီသားစုအကွေတိုင်းဒေသကြီးမင်းလာမြို့မတင်းတင်းမှာမဆန်သာအေးကောင်းမှုမန္တလေးမြို့မန္တလေးတိုင်းဒေသကြီးတရုတ်မြို့နယ်တဲမောင်းကံရွာဒေါ်လာစင်မီသားစုမန္တလေးတိုင်းဒေသကြီးတရုတ်မြို့နယ်စိတ်ထရမဟိယဦးတောင်းရွှေဒေါ်ဧသိန်းသားမောင်ခက်နောင်လွေမီသားစုမန္တလေးမြို့မအောင်မြို့နယ် မာမြန်ရဲ့ဥစိတ်ထွန်းတော်တင်တင်ရွှေမိသားစုတို့မှလူတိုင်းရဲ့ဖိတ်ခေါ်ပါခင်ဗျာဦးတောင်းကျော်တော်မိမိချင်းရမှာဒီတွင်မိမိပဲဖြစ်စီမြောင်မတင်တင်မှာမဆန်သာရင်ဒေါ်လက်စင်မိသားစုဦးတောင်းရွှေဒေါ်ဧသိန်းတာမောင်ထက်လွင်ထက်နောင်လွင်ဥစိတ်ထွန်းတော်တင်တင်ရွှေမိသားစု ဒေါ်စီရတော်ကြောက်လူကနဘူပါဗျာ။နဟောသာသနာလီ။နဟောသာနာယူကြောင်းစီရတော်ဟာလူရန်နိုင်ရန်မန္တလေးတိုင်းဒေသကြီးတပိတ်ချင်းမြို့နယ်တကောင်းမြို့ဝဲလွန်သူကုအောင်တော်အားယူဆွေးရွေဒေါ်ကြီးမိသားစု။မန္တလေးတိုင်းတိုင်းဒေသကြီးတပိတ်ချင်းမြို့နယ်တကောင်းမြို့မိဘနှစ်ပါးအားယူဆွေးရွေဒေါ်ကင်းမင်းမိသားစု။မန္တလေးတိုင်းဒေသကြီး မဟာဗုဒ္ဓမြို့နယ်မုံတော်ချေးရွာဦးအောင်ကျော်ဝင်းတော်မြတ်မော်မိသားစုမန္တလေးမြို့မဟာအောင်မြို့နယ်ကြောက်ဝိုင်းကိုဝင်းစင်ကိုအောင်ကိုလတ်ကိုမျိုးမျိုးတကယ်ချင်းတို့စု ကောင်းမြို့ပဲလွန်သူဦးအောင်တော်အားယူဆွေးရေတော်ကြီးမိသားစုကောင်းမြို့မိဘနှစ်ပါးယူဆွေးရေတော်ခင်မင်းမိသားစုမဟာဗုဒ္ဓမြို့နယ်တမုတ်ဆိုးရွာတော်တင်သေးမိသားစုမဟာဗုဒ္ဓမြို့နယ်ဘုံတော်ချင်းရွာဦးအောင်ကျော်ဝင်းတော်မြတ်မွန်မိသားစုမလေးကျော်ဝိုင်းကိုဝေစင်ကိုအောင်ကိုလတ်ကိုမျိုးမျိုး Thank you.
Pati Sudamye Tana Bikang Siyaro Chua Lutana Mubabia Lucy Miyama Mani Miu Mao Mi Miu Ne Chawai Yena Lu Nepue Mani Miu Nidgo Miu Ne Yena Bo Miu Ti Salong Yagwe Pokemon Tan Masan Sanwe Bidazu Mani Dain Deta Ji Mugwe Miu Miu Hong Sabay Lan Uti Mao Wen Dokin Sanwe Tatami Miu Tuzi Agwe Dain Deta Ji Mugwe Miu Miu Hong Sabay Lan Ucho Sehan Doi Nyama Dotan Danwe Tatami Miu Tuzi Agwe Dain Deta Ji Mugwe Miu Miu Hong Sabay Lan Ujian Doi Shin Tatami Miu Tuzi Chichado Nakikin San Masan Sanmi Masaydi Nai Shizhen Gen Mau Shaitet Jo Vigazu Duma Yuren Peko Aba Nya Dhamme Bonya Nibbanata Pisayo Hodu Tadu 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 Lungsa Tana Bichang Siyaro Chwa Lugana Muwabhya Lungsa Tana Bichang Siyaro A Nurena Tana Bichang มะกวยต้ายเทศาจีมะกวยมิ้วมิ้วห้องสะเบลันมะโอมิ้วมะตินตินสวยมีดาสุมะกวยต้ายเทศาจีมะกวยมิ้วอองเสียยะอทุลันอุติมาอูดอนน่อแน่เวตูเร็งแท้เป้จ่อลงงานมีดาสุมะกวยต้ายเทศาจีมะกวยมิ้วเย็นเปยะอุกันนิโบดอเซ็งเซ็งมีดาสุ อกวยต้ายเดตาจีอกวยมิ้วดินตาแยอุตินท้นลืนดอทาผู่ปิตาสุอกวยต้ายเดตาจีอกวยมิ้วอยู่ห้องเจริญมาลันอุตินศรีดออุ่นจีตะมีมัจจุมัมหมอปิตาสุเนอกวยต้ายเดตาจีอกวยมิ้วจ้นสุยาอุเทอองดอจุไลตะมีมัจจุกัปปะปิตาสุโรมาตู่ต้ายหันไปกว่าบะครับเนี่ย อกวยมิ้วมาโอมิ้วมาตินตินสวยมีตาสุอกวยมิ้วอุตมาอูดอนน่อแน่เวตุยแท้เป้จ่อลงงานมีตาสุอกวยมิ้วอุกันนีโบดอเซ็งเซ็งมีตาสุอกวยมิ้วอุเตท้นลืนดอทาผู่มีตาสุอกวยมิ้วอุทุ่นเฉิงดออุ่นจีตะมีมัจจุมัมหมอมีตาสุเนอกวยมิ้วอุเทอองดออยู่ไล ตมิมัจฉุกัปปังมีตาสุโรมาตุไรหันไถ่ขอบาครับเนี่ยอิตัมเมปุญญังนิพพานัตตะอิสโยโหตุตาตุตาตุตาตุปาอินตานาปิจังเสียรอจ่อยอลุกันนะมูวะเปีย ปาอินตานาปิจังเสียรออาลุระนายังมะกวยต้ายเดตาจีมะกวยมิ้วจ้นสุยามิบะมะอามุทาฤยมัตติเตนตะมะเลด้วยตะไงจินเนี่ยมะกวยต้ายเดตาจีมะกวยมิ้วอยู่ห้องสะเบลันมีจับมิบะมะอามุทาฤยดอตองศีเนี่ยมองธรรมะตะสุมันเลมิ้วชันนะตาจียุ่นเน เอียทุ่งแยเอียมิตรลุมุกุญญีเอเป็นมันเลมิ้วมาอมีมิ้วเนี่ย39ลัน56ลันจาดอเกติคันยุติลันละกุญเนี่ยดุตกุญปิสิมิ้วมิ้วเลลิละกายาวเวยมีตาสุแกงกุญมิ้วจองเมียวมิ้วเนี่ย96ยาบัชชวยเซมีตาสุโรมาหลุรั้นหันไผ่ขอบาเนี่ย แกงมิ้วโกเสียมัชชวยเซ
โอ้ไผ่ตานาจองเสียတော့ดาลูกานะปูวะเปียโอ้ไผ่ตานาจองเสียတော့มันนี่မြို့มันนี่မြို့ညင်းแจ่မြို့အမှတ်9မှတ်9ရဲ့ဒေါ်တန်းတွင်ဒေါ်တင်းပြင်းရွှေကေနူရီစံတိုင်းမိသားစုမန္တလေးမြို့မောင်မြေမြို့နယ်စင်တန်ရက်စိတ်ပန်းလန်းဦးထွန်းနှောင်းဝင်းမလက်လက်ဝင်းမတ်ကြွယ်ကြွယ်ဝင်း ဝေတော်ရာဆံရောင်းဝေးပြသူမလေးမြို့မောင်မြေမြို့နယ်စင်တန်ရက်စိန်ပန်းလန်းဦးစိန်ဒေါ်ကင်တင့်တမီမတ်ကျူကျူဝင်းတာမောင်အောင်စော်ဝင်းတို့ဟာရည်စွေးဝေတော်ရာဆံရောင်းဝေးပြသူမြို့ဝပြင်းနယ်ကြိုက်သူမြို့ဒေါ်မင်းမြန်တန်တက်သူရေမုန်းတိုက်ပြသူမြို့ဝပြင်းနယ်ရေးမြို့ ซีบิวดาวยาดอติเวมองธรรมตะสุงบีเนเยบิวซีบิวดาวยาผู้ใส่เนี่ยดอลลาร์เอบิตาสุเนี่ยผู้เนี่ยเป็นดอยินโมบิตาสุโดมาตุรันยาไผ่กว่าบาเนี่ยลาจาลาจาเอลาจาลาจากระไถนอป่วยตวายาอ๋อเนาะลาจากวยอุตวาเมลาจากวยกระไถนอป่วยนวลโลเปียวเม มาลูจาราตาบนารอจีตุนชีโบยาบาดาอีลินทาราปิญญามากองแยสินลากระเตยาทัตตะลาซอกระเถิงโนป่วยจิมบานีราลาลาลีไลปิญญาบาลาโกญญาไอ้กอนัตตะนิสยอโหติตาตาตา ลาชีดีตันตาตาบิจองเสียတော့ก็ลูกานะปูวะเปียลาชีดีเนี่ยอุตาลนาบิจองมาเปียลูชิเมียมาอยู่ยางกงไนเดตาจียางกงမျိုးตองอุกกลบาตองอุกกลบาမျိုးเนี่ยดอเอตันดอเคเวชวยไดบิจาสุ โอ้ไดเดตาจีโอชิเปียวโนเวมาจีโนเคนเดจีปรดีมิตาสุยางกงไดเดตาจียางกงမျိုးโนตัตตัญญ์โนลาเตยมิตาสุยางกงไดเดตาจียางกงမျိုးกองตะกงอุจิไลโนเตมิยุลูกินโซโนเมยุหมอชวยไดมิตาสุยางกงไดเดตาจียางกงမျိုးตองอุกา လန်းသူဆရာတော်ကြီးမှကြွရလူကံတော်မူပါရန်ဘုရားထွေတော်ယုတ်တိစွာရှောက်ထားပါဗျာအလူရှင်များမှာပဲခူးတိုင်းဒေသကြီးပဲခူးမြို့ဥပတ်တင်လန်းဥပံ
ตองวยจีตมิมันเวโรอายีซุ่ยด้อเซ็งเซ็งลืนญะมะตะซุมันเลมิ้วจีตะกุนญุเนกะเงยะกั่วกวยลนตูมีบะนะปาเนเขมัวโกตั้นลืนโนอายีซุ่ยด้อญูตั้นมีตาซุมันเลมิ้วชันเอตาซันญุเนตองโยยะอูเตงเวด้อละจีตมิมันโมโมซันตา Mau jauh musang, macam tambah ni sangat awal ini bidadari. Malam itu, awam itu jam itu ni, tiri malah siya, fufa, ni ane pakai ni usut ni aji suwe, ni kini, dote uah muda le, donyo le, dote ni dah bidadari. Kecik ni ni, ni cina itu, do mi, do lala de, do mi aye. Do mama ini makelaya, do mianin, do ti ti kan, mana orang kan, mana ini di dalam rumah, luaran yang payah balik ni. Idame bonya, nibanata, isyo, hodu, tadu, tadu, tadu. Kusi zengaro, uzeno di apoega nebiro, no paya temeregu, lurongwe, sedinja lurana, no lurongwe balaule. เสด็จเนี่ยเนาะไอ้เราขยายเนาะเอออุโชยมูวานี่พี่รอลักขันไปพี่รอဒီဘက်ကဓမ္မရရဝေယဝစ္စအပွဲအနေပြီးတော့လူတန်းပြီးအဲဒါကတော့ဇီရီတဲဘုရားအတွက်เนาะလူတန်း ดิบะกะเนี่ยดิบะกะเนี่ยดิบะกะเนี่ยดกายะชีอ่ะนี่ไล่ไปเกสุละจองเนาะอีดัมเมบุญญังนิพพานัตตะติสโยโหตุตาติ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 ลันนู ตานาบิจองเสียรอจ้าอลุกันนูวาพะยาอลุชิเมียมาคะชินปีเนยิจีนามุดอมูมูดอนุนุสุยดอนีลาสุยดอเตนเวดอชอสุดอเตนเตนสุยปันดุหยองกะเพมิตาสุคะชินปีเนนัมมามุดอมอมอเอดอมอมอเอดอเตนเตนไล ดอเซจิงจีดอจีจีมุนดอตันเอมีตาสุกะเชมีเนยิจีนามุเอสิริยะอุเตสิงดะดอคินเลมิ่นดอมิ่นเมมอดอทเวจีดอเวนจูดอตีมีตาสุมันเลมิ่นชันดาตาสีญุเนอองเปนเลมัดหน่วยมัดยีอูตะเงเจเนี่ยว มาเลมิ้วตีตะกอนมิ้วเนวาลุโกยะกั่วเจซุศีมีบะนะปาอาหีซุ่ย่อกิงกิงญูมีตาซุโลมาหลู่ด้านหยังဖြစ်ပါတယ်
ไกตาธนายีมูวะนี่ปิ๊ดอนาลีลักขณ์ไปไล่บ่เนาะนาลีเราดีๆจ้องหนูซึนโหว่าเสเสจ้องสอบผู้อย่าด้วยดูได้ไอ้ดีอะลีปี้ดอมมาคณะลีดูได้นิมารุเยชิเสยอยู่อย่าบ่ไปไถ่กวยอีดำเมพุงญาไนบานัตตะปิสโยโหตุตาดุ
น้องไข่ตานาปิจ้องเสียรอจ้าวลูกกันหมู่บ่ครับมันเลี้ยวชำนาญตาสิမြို့เนี่ยเอียทุ่งแห่ဥမောင်မောင်လွေတော်จอลีတန်းမိသားစုมันเลี้ยวอมราปูราမြို့เนี่ยတော်တွင်ရွာတော်ဆန္ဒဝင်းအောင်မင်္ဂလာဆန်ဆက်မိသားစုမလာဘူးရာမြို့နယ်တမုတ်ဆိုးရွာဦးညွန့်မင်းတော်ချောစုခိုင်မိသားစုမလေးမြို့အမလာဘူးရာမြို့နယ်တမုတ်ဆိုးရွာဦးညွန့်မင်းတော်ချောစုခိုင်မိသားစုမလေးမြို့မောင်မြေမြို့နယ်မောင်မြိုင်တည့်ရက်ွက်တစ်ဖက်မိဘများမူထားရွေးဥက္ကမောင်တန်းဥက္ကမောင်သိန်းတော်တင်တင်လာရွှေဆိုင်နန်းသာသမီမြေစုစုတို့မှာ လူရန်ရန်ထိတ်သွားပါခင်ဗျာမာမြိုင်တည့်ရက်ွက်ဥက္ကမောင်သိန်းဒေါ်တင်တင်လာရွှေဆိုင်နန်းသာသမီမြေစုစုအမရာပူရာမြို့နယ်တမုတ်ဆိုးရွာဦးညွန့်မင်းဒေါ်ချောစုခိုင်မိသားစုမရာပူရာမြို့နယ်တောတွင်ရွာဒေါ်ဆန္ဒဝင်း အောင်မင်္ဂလာဆန်ဆက်မိသားစုဣဒံမေပုညံနိဗ္ဗာနတ္တပစ္စယောဟောတုသာဓုသာဓုသာဓု So
Ilwayan, Najun, Tana Bijang Siaro, Jau Lugano Muwabya. Malaydang, Ketaji, Amrapura Mione, Talinji Jaya, Dojin B, Dojin Miu. Malaydang, Ketaji, Singu, Singkai Mione, Miao Doji Jaya, Uo Mie, Doju Juwe, Midazu. Malaydang, Ketaji, Amrapura Mione, Taung Yueya, Uo Mienji, Doji Mie, Midazu. Yangon Nang, Ketaji, Yangon Miu, Lada Miu Ne, Uteng Ao, Dojin Teng, Midazu. Agwetang, Ketaji, Pukoku Miu, Apoa, Doe Che Ne, Kemo, Uchi Handu, Aji Zuwe, Dawin E, Midazu Doma. Jaya Lurayan, Pekwa Bada Miya. Sakondan tanabi jauh siaro jauh luka nomu wabia. Malaydai ditaji petengi miu. Aungtai ti ya kwe. Kemo ula miene ta mau nilin tai tua yuzi yu. Dote mien tami makin mala mien mitazu. Napa miwa miya ne seni. Doce yang dua yuzi yu. Uo mien tami. Doji mia, santi, dosanti dah mitazu. Malaydai, ditaji petengi miu, tiri yerna ya kue. Napa miwa mia aji zuye, ute mie, do mie mie nue, seru kafe mitazu. Malaydai ditaji petengi miu ne, nanjewa, kemero utau jane, mero dolate dua aji zuye, tau bulu jauhnai. Seharo uta terane, Malaydang ditaji, tengi miu, aung teki ya kue, mikin, doci ya, tali, pokong, pokeng ngong nuwa jizuwe, do wemya, do miyati da mitazu. Malay miu, ti dikong miu ne, temaran te, yebo kwete, do te yi, do tantan te, do ee nu, Tokin Jute, Tengajin Zuluma, Luraya, Chibale. Idame Bonya, Nibanata, Disayo, Hodu, Ta, Du, Ta, Du, Ta, Du. Thank you.
Achamo, Tanabu, who down Sierra, Tao Lucan of Wabia. Manly Mew, Mammy Mune, same man, Sambia Yakwe, Tom, Tami, Malele, Wimitazu, Malida and Daji, Amrabu Damune, Tamo Soya, Uye Nai, Tosa Wimitazu, Malay Mew, Chayaza Mune, Morak Yuaya, Tauda Uga Mia Jizui. Dauda Kimienji, Kletuku, Siawenji, Tatami Mirzu, Malemu, Omietaza Mune, Palengui Omia, Nasetalan, Shizetalan, Shizetolanja, Rotende U, Shuizin, Kapisiza, Midazu, Malemu, Tirigo Mune, Samuti, Brawalan, Utimawa, Jizui, Doki, Tami, Matangi, Yatama, Idazuruma, Luranaya, Pekoa Barakna. ชาวลูกานอมูบาเปียลุชิเมียมายางงมุเมงลาตองญุญุเนอองตะบีแลซุสนาพลาตาพลาตาพากินจีอุกะมองเต็งอาจีซุยิบีกินจีดอปูอาอุไถทาจีอุมองซุยดอตันนาเต็งตามองซอเยทุมองซอละนอตะมิ မဲ့အင်ဒရီမူမိသားစုမန္လေးတိုင်းဒေသကြီးညင်ငယ်မြို့အောင်ချမ်းသာရက်မမကြီးမမလေးမမလာမဇာညင်စေးတိုင်းမိသားစုမန္လေးမြို့မောင်မြေမြို့နယ်လမ်း80 39ကိုလံလမ်း40ကြားဦးတင်အောင်ဒေါ်ဆွဲခဒေါ်ညွန့်ညွန့်တမာတိကားပြစည်းဆိုင်မိသားစုမန္လေးမြို့ ชามยาตาสิญุ่นเนแจ้เสกันยางกุมันลีแลอุตันเอโดเทตันตามองอุกกาภูตะบีไมยิมินเอมองอองเหงกุกุมักไคสิอุตันเอทุนเสนอโปปิสิยางวะเยมิตาสุ
Malamyo, tiada kumyone, samudhi, romenjilan, ujujai, donunuji, tamari kapisi, nangwayi bidazuruma, luraya cebahe. Ida me ponya, nebanada, pesyo, hotu, tadu, tadu, tadu. Kuna meliri kola ini, kami meli tanai muiya, biasen dawang ya, uzeno sederai itu dualu sengam ni yawi. ขันจูตานาบิจองเสียรอจ้าวลูกกันอมวาเบียลูเซียมามาเลมิวตีตะกอนมิวเนสมุติยอมินจีลันอุตุตุดอติติไคตะมีมาชันจาอองตาหมองพ้องอองลินเตซุงเวออกงนีมิตาสุมาเลมิวตีตะกอนมิวเนสมุติยอมินจีลัน อู่อ่องจอซูดอเตมวยตะมีหมองตั้นเซวินมะเอไคตาหมองจอเซมูเยหมองลายองผู่หมองพุ้มเม็ดตั้นจอจอกาปูบิสิยางวยมีดาสุปีติวะมุเนสมุติอู่เวออองดอทาทาอูตะมีมะเวนเต็งอีอู แม่เมียนโนเต็งกีเนี่ยเต็งจวยกุมมีมิดาสุมาเลมิวมาอมีมิวเนี่ย38คนละ56คนละ89คนละจาอุไสมองดอฉิเมีย60แจมิดาสุมาเลมิวมาอมีมิวเนี่ย60แจมิดาสุโลมาตุรายแห่งไผ่กัวบาเลยครับเนี่ย อ่องจอสุดอติมวยจอจอกาปูปิสิยาวัยมิตาสุยาญาเต็งจวยกุมมีมิตาสุชิงสิเจมิตาสุดีดามิปุญญะนิพพานัตตะปิสโย Hodu, tadu, tadu, tadu. Kamu lo, tada nabi jauh mabia. ลูกเสียมามาเลดายเดตาจีปะเต็งจีมโยเนนันนาดองยอดอเต็งผู่แม่ยิ้มใหญ่แม่ยิ้มมีตาสุมาเลมโยอองมีตาแซมโยเนโอโปยะอกแว่เลอกแว่เลเซอุตินสุยดอตินไลตามองจอจอตะมีมาเพเทไลมะขินซอญิงมีตาสุมาเลมโย อมีตาจันมุ่นเนสลีลันชิเนจีอุไสมองอายิซุยด่อญญุคินมีตาสุมะเลไดเดตาจีตะกาวมุ่นสวยตองซอนะเผ่มิวะมะอามูทาฤอุโจจีด่อเต็งจีญะมะมะตู้มามีตาสุตะกาวมุ่นสวยตองซอนะเผ่มุวะมะอายิซุยฤอุหมองทอน ก็มามาจีมีตาสุโรมาอุรันแห่งไผ่กว่าบาเลยนะอารมณ์ตัวตัวเนี่ยอุเซนโนที่กระทิงอภเวกะณีไปรอวินลาจินจ้องส่องมาตมนะทุกข์จ้องส่องไอ้จ้องส่องสอดลุเตเลยมาอุเซนโนอภเวกะณีไปรอ 30 จ๊ะเอลุรณะဖြစ်ပါတယ်เนาะတူဝကနေပြီးတော့လက်ခံပေးပေါ့เนาะအရွှေဆန်းပင်အပွဲတွေကတယောက်ဣဒံမေပုံညာနိဗ္ဗာနတ္တပစ္စယော
ho du da du da du da du ตานาปิจองเสียรอจั่วลูกกันหมู่บ่เบียสุยโจจาบาลีไดนิดาจีตะเบิ้งจิ้นมุ่นเนตะกาวมุ่นอำมันเนยะกั่วตะกาวมุ่นสุยมีเนตะอูจองไดเสียรอกุสันดาตุริยาอุไถปันสินลีโกจอมเมไข่มัสสนามิตาสุโกจอมเมหน่วย တော်ဝင်းဝဲမော်မိသားစုဥဇော်လင်းတော်တဲမာဦးရာဇာလင်း73စီရောင်းဝယ်မိသားစုကွယ်လွန်သူဥမောင်အေးအားရှိစုရေတော်တဲခင်မိသားစုမန္လေးတိုင်းဒေသကြီးတပည့်ချင်းမြို့နယ်တကောင်းမြို့အမတ်နေ့ရက်ွက်နှစ်ဖက်မိဘများအားရှိစုရေဥကျော်ဝေတော်မြင့်မြင့်သေးမိသားစုတို့မှ ကျောင်းဆရာတော်ကျောင်းလူကနမူပါဗျာမန္လေးတိုင်းဒေသကြီးချမ်းရေးသာသာမြို့နယ်ဒီမြတ်မှန်ရဥဇော်ဝင်းအားရည်စုရွေတော်အေးမြင့်မိသားစုကျောက်ဆယ်မြို့အေးမြကြည်လင်ရဥအောင်နိုင်လင်းမဝင်းတီတီကျော်ကောင်းဟင်းဘိုပါမိသားစုကျောက်ဆယ်မြို့စုကြီးရဥညိုတင်ရခင်နှွဲ့စိမ့်လက်မွန်73စီရောင်းဝယ်မိသားစု ကောင်းဆယ်မြို့စုကြီးရဥမောင်ချူတော်တင်တင်အေးစုရနာရွှေသာမိသားစုမန္လေးမြို့ချမ်းရေးသာသာမြို့နယ်ဇာမင်ဆွေတေ၆၈မြို့တစ်ဦးတင်မောင်အမိဒေါ်ဆက်တို့အားရည်စုရအဖဦးသိအမိဒေါ်ညွင့်ရီတို့အားအမှုထားလျက်သမီးဒေါ်လတ်လတ်အေးမလတ်လတ်အေးမအေးနိုင်မိသားစုတို့မှလူတိုင်းရန်ဖိတ်ခေါ်ပါတယ်ခင်ဗျာ
Nibbanata Pisayo Hodu Tadu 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 တော်ခွန်တန်းတာနာပြုကြောင်းဆရာတော်ကြောက်လူကနုံဘုရားကျောင်းဟွန်တန်းပါဗျာမန္တလေးမြို့ချမ်းသာသာစီမြို့နယ်စာမျက်နှာတစ်ဒေါခင်လေးမြမကိုလံမြို့မမတ်တင်မလလအေးအောင်မြတ်သူဆောင်းရောင်းဝယ်ရေးမိသားစုမန္တလေးတိုင်းဒေသကြီးကုမဲမြို့ကုမြင့်မောင်တော်ငွေခိုင်ဆွေစင်ဆေးမျိုးစုံရောင်းဝယ်ရေးမိသားစုကချင်ပြည်နယ်ဖကမျိုးနဲ့လုံကင်းရွာဥပိုလိုင်တော်မူတမီးမဝင်းဝါခိုင်မိသားစုမန္တလေးမြို့ခမ်းမြသာစီမြို့နယ်9382ဥမင်းမင်းဒေါ်တန်းတန်းဆင့်တမီးမအီတန်နာကျော်မိသားစုမန္တလေးမြို့ခြိုင်းရည်သာသာမြို့နယ်ရှင်ပြန်ရက်မိခင်ကြီးဒေါ်တေမြင့်အာယူစု၍ကိုကျော်မင်းထွန်းမအေးခိုင်မိသားစုကိုယ်စော်မျိုးတဲ့မအီးကြီးချော်မိသားစုနဲ့မောင်ဦးထွန်းထွန်းဦးအညာမေစားပွဲမိသားစုတို့မှလူရန်ဖြစ်ပါတယ်ဤဓမ္မေပုံညာNibbanata Pisayo Hodu Tadu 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 Di Dohonda Ngaro Dua Uzenu Awizong Thana အဲဒီကသွားရင်15ရက်လောက်ဘယ်လိုသွားရလဲဒီကနော်15ရက်လောက်သွားတောင်းတန်းထားတာတိဘက်တိဘက်နော်တိဘက်ပဲဟာခေါင်းကောင်းလန်ဖူးကောင်းလန်ဖူးတာနာပြူကျောင်းဆရာတော်ကြွရောက်လူကတော်မူပါဗျာ။ဗန်လေးမြို့ချမ်းဧသာသာမြို့နယ်ရင်ပြန်ရက်မိခင်ကြီးဒေါ်တင်မြင့်အားမူထား၍ကိုကျော်မင်းထွန်းမအေးခိုင်မိသားစုကိုစော်မျိုးထက်မအီချော်မိသားစုနဲ့မောင်ဦးထွန်းထွန်းဦးညာမီစားဝယ်မိသားစုဗန်လေးမြို့65လမ်းခိုင်ရှူဝါလမ်းနဲ့မတော်ဤလမ်းကြားပွဲလွန်သူဖခင်ကြီးဦးကျော်မြင့်မိခင်ကြီးဒေါ်ဤကောင်ခဒေါ်ချောတို့အားယူဆ၍တမီးမတ်ချယ်ရီမြင့်ဆာကူရာဖက်ရှင်ဒရိုင်းစကူးမိသားစုမလေးမြို့ပြီးတကုံမြို့နယ်ဆက်မှုတစ်ဒေါ်တန်းမြင့်တမီးမတ်တင်တင်တွင်ဆွေလီထွန်းဆက်ပစ္စည်းဆိုင်မိသားစုမလေးမြို့ပြီးတကုံမြို့နယ်ဆက်မှုနှစ်ကနောင်မင်းသားကြီးလံဥတန်းစိုးဒေါခင်မာထေးဆွေတဟာဆက်ဆိုင်ကယ်ပုံပစ္စည်းရောင်းဝယ်ရေးဒီသားစုရန်ကုန်တိုင်းဒေသကြီးအစွန်တော်မြို့နယ်46လမ်းဒေါ်အေးမူဒေါ်မြတ်မြတ်ကြီးမြမတစုရန်ကုန်တိုင်းအစွန်တော်မြို့နယ်46လမ်းဒေါ်အေးမူဒေါ်မြတ်မြတ်ကြီးဒီသားစုတို့မှာလူတိုင်းရန်ဖိတ်ခေါ်ပါတယ်ခင်ဗျာအဲဒီကတော့ဘုရားခေါင်းလန်ဘုသာသနာပြုကြောင်းဆိုအဲ့ဒီမှာတော့ဘုရားဘာသာသူကတော့တူမှမရှိဘူးလို့ပြောတယ်နော်အဲမရှိဘူး
say hello to our Kido Ayari. Idame Bonya Nibanata Pisayo Hodu Ta Dukta. ဒီကြောင်းကိုကြတော့ဦးဇင်းတို့အဲခေါင်းနှံဘူးကတော့သူကကြောင်းဆောင်နေတာရှိတဲ့အတွက်ကြောင့်ဦးဇင်းတို့ဘွေးကနေစုပေါင်းပြီးတော့ 阿龙们来说了，伊丹美宝娘，内巴那达，比斯哟，好度，达度，达度，达，哎，十丁节六丹那皮巴嘞，啊，这丁的当，是不？十丁的当皮巴。 สัมปราวันตานาบิจองเสียรอจ้าอยู่ลูกกันบูบาพะยาสัมปราวันตานาบิจองอลุศีมะมาจังกงด้านเกตาจีติงงานจูမြို့เนอุจิลွင်ดอจิจีเวมีตาสุยะยังกงด้านเกตาจีท่องแจ่မြို့เนลั้นส่งบายดอมิ่ญๆดอมวยมวยดอจินลายตังเงินเจตสุมาเลမြို့ ချမ်းမြသာစီမတ်တုံးငတ်တရက်ွက်ဥငွေလင်းတော်ခင်မာဦးမိသားစုမန္တလေးမြို့ချမ်းမြသာစီမြို့နယ်စားမြေဆွဲတုံးဥမျိုးမြင့်တော်ညွန့်မြိုင်တုတ်ကြီးကားဘော်ဒီကာစစ်တုံးလုပ်ငန်းမိသားစုမန္တလေးမြို့အောင်မြေသာဇံမြို့နယ်ကုံစိန်တန်းရက်ဦးညွန့်စိန်တော်မြတ်တန်းသာသမီမန္တုတုတန်းမိသားစုတို့မှ လူရန်ရန်ဖြစ်ပါတယ်အဲဒီကြောင်းကတော့သူကဆွံဘရာဘုံသာသနာပြုကြောင်းကြတော့ဦးဇင်းတို့ဖြတ်လာတဲ့လမ်းအဲအဲ့ဒီဟိုသမင်းတထောက်အဲ့ဒီစားကြတဲ့နေရာသူ့နေရာကတော့သူကသာသနာပြုဌာနရဲ့တက်တန်းကတော့ဒီဆရာတော်ဇွင်းတာ20တက်တန်းပေါ့နော်20တက်တန်းရှိသွားပြီ เออดาวิเมบุรพดาก็တော့သူကသိပြီးတော့မရှိဘူး၃အိမ်ပဲဘုရพดาရှိတယ်နော်အဲဒီเจ้าမှာလည်းပဲသူကเจ้าဆောင်နေတာဖြစ်တဲ့အတွက်ကြောင့်ဦးဇင်းတို့အဖွဲ့ကနေ10သိန်းကျပ်လူတန်းတာဖြစ်ပါတယ်ဘယ်လောက်လဲအဲ10သိန်းကျပ်ဟုတ်ပါဘူးဣဒံမေဘုံညာနိဗ္ဗာနတ္တပစ္စယောဟောတုတာတု ตาดึกตาดึกตาดึกโอ้ชาวเราสมราบเนี่ยเนี่ยโดยโดยเดียวเราปูดาวตราสมราบนี่ปูดาวเนี่ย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 เนี่
ပုံချံတာနာပြူကြောင်းဆရာတော်ကြောက်ရလူကနော်မူပါဗျာလူရှင်များမှာရန်ကုန်တိုင်းဒေသကြီးတင်ငန်းကျွန်းမြို့နယ်ဦးချစ်လွင်တော်ကြည်ကြည်ဝင်းမိသားစုရန်ကုန်တိုင်းဒေသကြီးထောက်ကျမ်းမြို့နယ်လမ်းစုံပိုင်းတော်မြင့်မြင့်တော်မွေ့မွေ့တော်ကျင်းလိုင်းတင်ငန်းချင်းတစုမန္တလေးမြို့ချမ်းမြသာစုမြို့နယ်အမတ်တုံး မတိရက်ွယ်ဥငွေလင်းတော်ခင်မာဦးမိသားစုမန္တလေးမြို့ချမ်းမြသာစုမြို့နယ်စားမြင်စွဲတုံဦးမြို့မြင့်တော်ညော့မြိုင်တုတ်ကြီးကားပေါ်ဒီကားစစ်တုတ်လုပ်ငန်းမိသားစုမန္တလေးမြို့အောင်မြသာဇံမြို့နယ်ပုံစိမ့်တန်းရက်ဦးညွန့်စိန်တော်မြတ်တန်းသမီးမန္တနုတန်းမိသားစုတို့မှလူတန်းရန်ထိတ်ခေါ်ပါ ဆယ်လူရမဲ့လူရှင်များမှာမန္တလေးမြို့ချမ်းအေးသာဇံမြို့နယ်စိတ်ဒရမကြီးရက်ကိုအောင်မျိုးမအေးမီမွန်အဲဝိမာကိုမျိုးမအေးမီမွန်တမီမမြတ်တေကြီးကို မမေတုခမာတင်ငန်းတိုက်မိသားစုအမရပူရာမြို့နယ်တောင်ရွေးရွာကိုကလာမဆန်းတီတာမိသားစုထောက်ကျမ်းမြို့မိုးကိုဝိပဿနာကုစည်းကျောင်းကျောင်းတိုက်ဆရာကြီးရောပုံနမီကောင်းမှုဘုဒ္ဓတိမြို့ကြောက်ကြီးအိုတန်းရဲ့ခွယ်လွန်သူအမိဖညီကိုမောင်နှမများအာရည်စု၍ တော်တန်တန်မြတ်သူမတော်ထားထားလိုက်မိသားစုဘွေတိုင်းဒေသကြီးအောင်လံမြို့ဒီလန်းဦးမြင့်စွေတော်ညွန့်ညွန့်စွေအငိမ့်သာမြို့နယ်ပညာရေးမှုမိသားစုဖြစ်ပါတယ်ရပါတယ် Nibbanata Pisayo Hodu Tadu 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 ဟုတ်ကို တာနာပြု လက်ထောက်ဆရာတော်ကြောက်လူကံတော်မူပါဗျာ အလူရှင်များမှာမန္တလေးတိုင်းဒေသကြီး အမရပူရာမြို့နယ် တောင်ရွေးရွာ ကိုကျော်လိုင်ဝင်း မအေးမင်းမိသားစု အမရပူရာမြို့နယ် တောင်ရွေးရွာ ဦးစန်းယူမောင် ဒေါ်နွဲ့နွဲ့အေးမိသားစု အမရပူရာမြို့နယ် တောင်ရွေးရွာ ဦးဝင်းမောင် ဒေါ်လလအေးမိသားစု မန္တလေးမြို့ချမ်းအေးသာဇံမြို့နယ်အစင်းမြင့်ဇေကျူဂျူးနာယုံညီညီတက်ဖခင်ကြီးဦးထေအောင်မိခင်ကြီးဒေါ်ကျင်လအကိုကိုတင်ဝင်းမောင်ကိုတင်ဝင်းတို့ဟာရည်စုရွေးဦးဝီတုဒ္ဓအာမူထားလျက်မတန်တန်ဒီမအေးတန်း
ပန်းကပါအထေဆိုင်မိသားစုမန္တလေးမြို့ချမ်းရဲသာသာမြို့နယ်အစင်းမြင့်ဈေးကျော်ယူဇနာယုံမြင်းကြီးတက်ဦးသေးဝင်းနှင့်ညီညီမာမြားရန်ကုန်စိုးမိသားစုတို့မှလူတန်းရန်ဖြစ်ပါတယ်။ ဘုဒ္ဓနာပြုလက်ထောက်ဆရာတော်ဥညာဝန်ဥညာနာဝန်သာဆရာတော်ကျောင်းလူကန်တော်မူပါဗျာလူရှင်များမှာမန္တလေးမြို့မောင်မီမီမြို့နယ်၃၅လမ်း၈၈ရှစ်နှစ်ကြာဥစိန်ချစ်ဒေါ်ကျူစာကူရာမိသားစုမန္တလေးမြို့တမ်းမြတ်သာသီမြို့နယ်၅အုံအောင်မင်္ဂလာရက်ဒေါ်နန်းမြင့်ဖြူသမီးမတ်အင်ဂျင်ဖြူ တာမောင်ဟိန်ထွန်းနိုင်မောင်ဟိန်ထက်နိုင်မိသားစုအခွေတိုင်းဒေသကြီးအောင်လံမြို့ဆက်ယုံရက်တင်းကူလံဦးမောင်နိုင်ဒေါ်ခင်လက်ကြီးသမီးမတ်ရီမိုခင်မိသားစုနှင့်မြမတော်မျိုးမျိုးဝင်သမီးမတ်အေးပြည့်ပြည့်အောင်မိသားစုရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့ဒေါ်ဝင်းကြီးတာကိုသိန်းနံသမီးမတ်ထွေးနံမိသားစု ဆလွေတောင်တန်းဘူတာနာပြုလက်ထောက်ဆရာတော်ဥပညာဒီပဆရာတော်ကျောက်လူကန်တော်မူပါဗျာလူရှင်များမှာအေယဝီတိုင်းဒေသကြီးမော်လမြိုင်ကျွန်းမြို့ဥတင်ကိုလက်ဒေါ်ထွန်းထွန်းဆွေဒေါ်ဆန္နာထွေးဒေါ်မြတ်မြတ်ထွေးဒေါ်တေစာဝင်းမကိကိစုအေယဝီတငယ်ချင်းအဖွဲ့မန္တလေးမြို့ချမ်းမြသာစီမြို့နယ်ရိုတိတိ 66လမ်းဦးတောင်းမြန်တော်မြတ်မုံတို့အားရည်စူး၍ဟိုးဟိုးကျော်ကဖေးမိသားစုအကွေတိုင်းဒေသကြီးအောင်လံမြို့တေရကုန်းရက်ွက်ဦးမျိုးသိန်းတော်တင်မာချူသမီးမတ်ဟေမာမျိုးသိန်းမိသားစုနှင့်ဦးထွန်းမြင့်တော်နောင်းသမီးမတ်မာမာဝေမိသားစုအကွေတိုင်းဒေသကြီးအောင်လံမြို့တန်ဘူလာရွာ ဦးစိုးဝင်းအောင်တော်တိန်သိန်းညိုသာသမီမြေတစုအကွေတိုင်းဒေသကြီးအောင်လံမြို့၆လမ်းတန်ကြီးရက်တော်ရီမြင့်နှင့်မလေးတိုင်းဒေသကြီးမြင်းညံမြို့၅ရက်ွက်တော်ခင်ချစ်စွေတငကြီးနှစ်ယောက်တို့မှလူရန်ရန်ဖြစ်ပါတယ်။ Idame bonya, neba nata, bisayo, hodu, tadu, tadu, tadu. Selayu tangan buta nabiu.
Letau siaro, uina desa a, luaran lucemia ma, malimu, awmita zamu ne lebau ya, tematra, tangga hida kari pu, malimu, amara pura mu ne, nyama tilung eh, dokin seita, mau angguzi, nyama mat bete kai mitazu, sampi ne miaopai lucemu, dawenji. อู้หมองหมองอู้ดอมูโมทุ่มหมองมิตาสุชั้นปีเนี่ยเหมี่ยวไปมูเซ่มิ้วดอซั้นจีดอยีดอเมี่ยดอเมี่ยเมี่ยซั้นตะไงจิ้นตะสุมาเล่มิ้วชั้นเอตาซั้นมิ้วเนี่ย 阿鲁西米阿皮加勒，曼利缪奥米达赞缪内兰古塞，塞里兰的萨阿兰加，帕根吉乌埃毛，米根吉多什诺阿吉苏瑞，德米马瓦瓦凯米达苏，曼利缪马奥米缪内，十三里兰，东泽昆德兰，东泽西兰加，乌普乔，曼米毛米达苏，曼利缪查伊达赞缪内，十三里兰，那三十那三古兰加。 阿婆婆，阿爸，乌爹乌，阿多多爷爷，多爹爹，乌嘞乌哥嘞多阿姨叔爷，多飘飘乌，多娃娃乌，乌通通乌，多妈妈乌，三阿米达叔，马来庙前面大字庙内，阿红大爷爷乖，阿爸乌毛嘞，阿米多亏，阿妈，阿某某米达多阿姨叔爷。 满乱乱，满地毛开，水面毛开嘛，米达叔，满脸牛，前面大字庙内，前头来月夜，阿怪李阿阿在看，乌王妹，到伊米达叔做嘛，到南部大南区来找西阿罗，乌妈妈家，路南那样，李三叔飞过来。 阿里庙，乌乌眉毛，咪给你多穿多阿姨穿，特别毛娃娃开咪大子。阿里庙，古婆叫妈咪毛咪大子。阿婆阿爸阿爸乌点乌阿多多烟，多点点，乌哩乌龟哩多阿姨穿，多飘飘，多娃娃乌，乌冲乌，多妈妈乌，三阿咪大子。 满脸苗，昂大爷乖，阿爸乌毛嘞，阿米多亏，阿妈，满毛毛罗啊，伊属于，满乱乱，满地毛开，水面毛开嘛，米达叔，前头来月爷，乌毛妹，多伊米达叔。
Nibbanada Visayo Hodu Dadu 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 Salay Kaunambu Tarnabu Let out Sierra Lurana Let out. Kaulan Pu, let out Tarnabu Sierra Lurana, Malimu, Chandon, Leia, Utinti, Dote Mari Midazu, Malimu, Chandon, Leia, Umia Mong, Dosoji, Lua, Yizu, the mean Makin Sandy, Tuma, Matanda, Matue Midazu, Chandon, Leia, Usain Lin, Dotan, Saint Lua, Yizu, Taku, Miumi, or the mean. Makin Muta, Makin Musan, Monomatazu. Malay Mute, Chan Miazazi Mune, Kandaya Mute, Basanchin, Midazu. Malay Mute, Chan Miazazi Mune, Miaina Mute, Ujo Mia Jizu, Do Eso, Midazu Roma, Luranaya, Pekwa Bale. Miaina Mute. Ujo Mia Jizu, Doezo, Kandaya Mutini, Masanjin, Midazu, Chandong Leyuya, Usain Lin, Dotan Saint Dua Jizu, Bu Mumia, Tami, Baki Muta, Baki Musa, Umia Mong, Doso Jidua Jizu, Tami, Makin Sandi, Tuma, Matana, Matue, Midazu. Utete, Dote Mai Midazu. Yaga. Idame Bonya. Nibbanada. Visayo. Hodu. Dadu. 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 Uzano Chinga. ဘလောက်ဖြစ်တော့ဆနစ်ထိုးကနေလောက်ဖြစ်သွားနော်ဆနစ်ထိုးကနေဖြစ်သွားတဲ့အတွက်ကြောင့်မို့နောက်ထပ်အဲ၆ပါးလောက်ကျန်သေးတယ်နော်၆ပါးလောက်ကျန်သေးတာကိုစွန်းစားပြီးမှဒီစက်ချတရားနာရင်လည်းဒီလေးကိုပြန်ဝင်လိုက်ရအောင်နော်အဲကျန်တဲ့ပုဂ္ဂိုလ်များစိတ်မပြတ်ဟုတ်လားနော်ပြန်ဒီထဲမှာပြန်ဝင်ပြီးတော့ဦးစင်းကခဏလေးတည်းမှာရောင်းဝယ်ကိုယ်ဝယ်စင်းလေးခဏလေးပြောပြကြည့်နော်ခဏလေးနားနား
song di ro taw nan de ta ne patat bi ka thain khin la da 12 nit no 12 nit ma di ni phu sin lo lout de ku tu kaung mu re ne patat bi ro ya ngwe kong ngwe bo no ya ngwe baung ga 1956 de no yo ji ba 1956 de ဒါစုစုပေါင်းလူကြတန်းကြတဲ့ငွေနော်ခုနတော့ငါကြားကလူလိုက်တဲ့ငွေလေးတွေတော့မပါဘူးပေါ့နော်အဲဒါ2000လောက်တော့ဖြစ်သွားလိမ့်မယ်ထင်တယ်နော်အဲစုပေါင်းရင်တော့1956သိန်းရရှိပါတယ်အဲ့ဒီရရှိတာတွေကနေပြီးတော့မြစ်ကြီးနားမှာဦးဇင်းတို့အဖွဲ့ကနေပြီးတော့လူရန်လိုက်တာက308သိန်းဘယ်လောက်လဲအဲပူရာဝဒေသမှာဦးဇင်းတို့အခုလူတန်းနဲ့အဲငွေကြေးကစုပေါင်းရင်482သိန်းဘယ်လောက်လဲ482သိန်းနောက်ပူရာဝဒေသမှာဦးဇင်းတို့အဲကာသုံးစီလူတန်းတာဖြစ်ပါတယ်နော်ကာသုံးစီလူတန်းတာကအဲဘီကိုတစီရဲ့အဲဟိုက်ကျက်လေးတွေနှစ်စီးရဲ့နော်အဲ့ဒါလေးတွေလူတန်းတာက410သိန်းဘယ်လောက်လဲ410သိန်းအဲဒါကလူလို့တန်းလို့နော်နောက်ဦးဇင်းတို့သွားရလာတာစားရတောက်တာအတွက်ကားကစုပေါင်းရင်388သိန်းနော်ကားစေးကိုကကားဖို့လောက်မရှိဟုတ်လားကားဖို့လောက်မကဘူးဖြစ်နေ388သိန်းဘယ်လောက်လဲအဲနောက်ကားကအဲ့ဒါကငှားတဲ့ရက်တရက်တရက်ကိုဦးဇင်းတို့ဒါက46သိန်း46စီးဆိုရင်က
ကားတစ်စီးတစ်စီးကိုတရက်ကြံကိုတသိန်း2000ပေးရတယ်နော်တရက်တရက်ကိုနော်ကားတစ်စီးကိုတသိန်း2000နော်အဲကားစီဘိုးကကြတော့145ပေါ့လူစားတဲ့ဈေးကနော်စားဈေးက145သုံးစင်နဲ့5သိန်းနော်ဘယ်လောက်လဲ256เนาะญาติดาแรงหวยก็1956ถ้องโกยาง้าเซนเนี่ย6เต็งกงตัวแรงหวยก็1956เนี่ยนะเต็งสรุปไม่ใส่ยาตากันก้องเลยหรอล่ะไอ้เหล่าเนี่ยดาอสงเสร็จตัวเนาะอ๋อดาก็รอตัวแม้เนี่ยเนาะหลุดันดาเนาะ ดอตินๆชูรุยางกงก็มีตาสุก็นี่พี่รอคนเราก็แม้ผ่องพี่รอหลุดันน่ะเปล่าเลยโกติง3000เนี่ยไอ้เราแม้สนิทเนี่ยเนาะเอคนเราก็ผ่องไล่ตาဖြစ်ပါတယ်เนาะเอผ่องไล่ตาဆိုတော့အဲ့ဒါပေါက်တဲ့တန်ဃာတော်မြားเนาะပေါက်တဲ့တန်ဃာတော်မြားကျန်တဲ့သူတော်မသိဦးစင်းဃာတော်ဒီမဲ့ဒေါ်ဝင်းမာကြီးကောင်းမှု 9000เนี่ยอะไรอุเซนปอกตาဖြစ်ပါတယ်ဟုတ်ဗျာဟုတ်ပါဘုမကတ်တာဟုတ်ပါဘုရားอ๋อဒီနေ့ဒီเนาะဒီမှာခုซ้นกัดจุ้ยดาหมวยดาเนาะเอ้ซ้นกัดแต่กานะเนี่ยปะทะပြီးတော့โมกองอภွဲสู่อภွဲตาเมียก็หนีပြီးတော့ซ้นกัดตาဖြစ်ပါတယ်เนาะแกอะไรอุเซนโกงวินย่างวิ ကုန်တလောက်ဖြစ်တဲ့အကြောင်းဟုတ်လားနော်အဲနောက်နှစ်မှာကြတော့ဦးဇင်းတို့ဖွဲ့ကဘယ်ကိုခင်းညမှာလဲပြောရင်ကျိုင်းတုံကိုခင်းပါနော်ကျိုင်းတုံကိုခင်းပြီးတော့အဲအဲ့ဒီမှာသာသနာပြုဌာနတရားကျော်သူကလည်းရှိတာအဲ့ဒါကြောင့်မို့လာမယ့်နှစ်အတွက်လည်းပဲပြင်ဆင်ပြီးတော့ငွေစုထားကြဖို့နော်အဲလိုက်ဖြစ်အောင်လည်းပဲလိုက်ကြဖို့ပြီးသွားလို့ရှိရင်ဆရာတော်ကရည်စက်ချတရားဟောပေးမှာနော် ဘုရားရောကနေရည်စက်ချတရားဟောပေးမှာအားကြောင့်မို့ကဲဒီလောက်နေပဲเนาะဦးဇင်းတို့ဆုံးဖုံးပေးဦးမှာဆိုတော့ကဲအားလုံးเนาะကဲဣဒံမေပုံညာလေးဆိုလိုက်ပါဣဒံမေပုံညာနိဗ္ဗာနတ္တပစ္စယောဟောတုဣမံပုံညဘာကံဣမံပုံညဘာကံသဗ္ဗတတ္တနံသဗ္ဗတတ္တနံဘာစီမာ ตาดุตาดุตาดุแกอคณะปี้ตัวเราหมดตะเพ็ดปี้ตัวเราเนาะเอมาเสียเลิดดูออกมาหรอเออกงลุซ้าตอกปี้ดิเรโหเปลี่ยนล่ะจ้ะเนาะ